အားလုံးမိတ်မင်္ဂလာပါဗျကျွန်တော်ကတော့ရှိုင်းပါတက်ပေါင်တင်မြခြင်းသုံးစင်စာအုပ်ကိုပုံမှန်တက်ဆက်ပေးနေတာပဲဖြစ်ပါတယ်ဗျဒီနေ့မှာတော့ဒီစာအုပ်ထဲကနေပြီးတော့စိတ်ဝင်စားဖို့ကောင်းတယ်အခန်းတစ်ခန်းပေါ့နော်ကျွန်တော်လည်းသဘောကျတယ်ဖတ်ပြီးတော့အတော်လေးရဲ့သဘောကျတာပေါ့နော်အလားပါလဲဆိုရင်ဒုက္ခတွေရဲ့နောက်ကွယ်မှာပေါ့နော်ကျွန်တော်ရုပ်ပြထားတဲ့အခွင့်အလမ်းတွေရှိရဆိုတာကိုကျွန်တော်ဒီခန်းနေရောဖတ်ပြချင်ပါတယ်ဆိုတော့ကျွန်တော်အတူတူအဆုံးထိလိုက်ပါရောနားထောင်ကြည့်အောင်ဗျချွန်လိုင်းဆိုတဲ့လူကသူက TV နဲ့ Radio အစီအစဉ်တွေထုတ်ပေးတဲ့ Producer တယောက်ပေါ့နော်အဲ့တော့သူဖန်တီးခဲ့ဘူးတဲ့ဒါပထမဆုံး Radio အစီအစဉ်က Radio 6ခုမှာလွှင့်ခဲ့တဲ့ The New Quick ဆိုတဲ့အစီအစဉ်ပေါ့နော်ပြီးတော့နံပါတ်ကြီးစာအုပ်တအုပ်ဖြစ်တဲ့ Hitchhiker Guide to the Galaxy ဆိုတဲ့ဇာတ်လမ်းတွေကိုသူက Radio ဇာတ်လမ်းပြောင်းသူကဖန်တီးလိုက်တာဗျာအဲ့ဒါတခုပေါ့နော်ဆိုတော့နောက်ထပ်ဟာသား TV အစီအစဉ်တွေကိုလည်းသူပဲထုတ်ပေးခဲ့တယ်နော်နိုင်ငံရေးဟာသားအစီအစဉ်တွေ TV ဇာတ်လမ်းတွေဟာသားဇာတ်လမ်းတွေအများကြီးပေါ့နော်အဲ့တော့သူဖန်တီးခဲ့တဲ့များအကောလုံးကတကယ်နိုင်ငံကျော်ကဘာကျော်ရေလို့ကျွန်တော်ပြောလို့ရတယ်အဲ့တော့နောက်တစ်ခုသူ Hub Bangkok News for You ဆိုတဲ့အစီအစဉ်ကလည်းသူလက်ထက်ရနေပြီးတော့ထွက်လာတဲ့အစီအစဉ်တခုပေါ့နော်အဲ့ဒါအခုတော့သူကဒါ GY ဆိုတဲ့ကစားပွဲအစီအစဉ်တခုကိုသူတောင်းဝင်ယူနေရတယ်အဲ့တော့ပေါ့နော်လူတယောက်တည်းကဒီလောက်တော့အများကြီးဖန်တီးနိုင်ကြလို့ဆိုတော့မအံ့ဟောဖို့မကောင်းလားဗျအဲ့တော့တခါတော့ကပေါ့နော်သူ့ကိုဒါလူတယောက်ကမေးဘူးတယ်ဗျအခဏတည်းလောက်အလုပ်တွေလုပ်ခဲ့ဘူးလားပေါ့နော်ဘာအခက်ခဲမှမကြုံဘူးလားပေါ့အဲ့တော့ဂျုံကားပြန်ပြေတယ်ဗျအဲ့တော့သူအခက်ခဲအများကြီးကြုံတွေ့ရတယ်ဆိုရဲအကြောင်းပေါ့နော်သူပြဿနာတွေအများကြီးရှိခဲ့တဲ့အချိန်တွေရှိတယ်ဆိုတော့အလုပ်ကအထောက်ခံရတာလည်းဒါမနေမနောပဲပေါ့နော်ဆိုတော့လွတ်လွတ်ရတဲ့အခွင့်အလမ်းတွေရတယ်အများကြီးပဲအဲ့တော့သူစိတ်တက်အတော်လေးကြာသွားတယ်အဲ့သူနေနဲ့ဘာလို့များပေါ့နော်ဒီလောက်အပြင်ပန်းခံရတယ်လဲပေါ့အလုပ်တွေတစ်ခုပြီးတစ်ခုသူလုပ်ခဲ့တယ်ပြီးတော့ project တွေတစ်ခုပြီးတစ်ခုသူစခဲ့ဒါပေမဲ့သူ့ပြီးတဲ့အခါမှာသူ့ရဲ့လုံးဖို့ကင်ဖဲတရားတော့သူ့ကိုအလုံးထုတ်လိုက်တယ်ပေါ့နော်ဒါရရလဲသူခဏခဏကြုံရတယ်အဲ့တော့သူဘာလို့ပေါ့နော်ဒီအလုပ်တွေဆက်ပြီးတော့လုံးနေတယ်လဲဆိုတော့သူတွေးဝေးလာအဲ့တော့သူပေါ်လာမှာဒီလိုပြစ်တာခဏခဏပဲဗျခဏခဏပဲပေါ့နော်အဲ့တော့မို့ဒါဂျွန်လိုက်ဆိုတဲ့လူတစ်ယောက်ကသူစိတ်တက်ကြီးကြလာအဲ့တော့တရက်မှာတော့သူ့ရဲ့စိတ်ထဲမှာအပြောင်းလဲတစ်ခုဖြစ်သွားတယ်ဗျာအဲ့သူသဘောပေါက်သွားတာကအခောက်တိုင်းအကျိန်တိုင်းမှာပေါ့နော်ဆိုတော့ကြုံလိုက်ရတဲ့ဒုက္ခတွေကအတကယ်တမ်းကြတော့သူကရုပ်ဖြတ်ထားတဲ့အခွင့်အလမ်းတွေပါလားဆိုတော့သူနားလည်စာပြုလာအဲ့တော့သူရဲ့ခံယူချက်တွေပြောင်းသွားတယ်ဒုက္ခဆိုတဲ့အရာကစူလက်တစ်ခုဖြစ်တယ်ဆိုတော့သူယုံကြည်လာတယ်အဲ့တော့အလောက်ကခဏခဏထုတ်ပြန်ရတော့သူရဲ့ဖန်တီးမှုတွေကလည်းဟိုများသနဲ့များလာတယ်လို့ပြောလို့ရမှာဗျာဟိုဘာလို့လဲဆိုတော့သူကဒါအလုံးထုတ်တယ်မှာပေါ့နော်အဆင်ပြေပြေဖြစ်နေခဲ့မယ်ဆိုရင်တေချာမောက်သူ့ဒီဒီထဲမှာဒါရေးလိုက်ငားလိုက်နေပေါ့နော်သူနေကောင်းနေတာဗျာဒါပေမဲ့အခုလိုသူခဏခဏဒုက္ခတွေခဏခဏကြုံတွေ့ရတဲ့တကြောင်မို့သူရဲ့ဖန်တီးမှုတွေကလည်း confidence ကောင်းလာတယ်အများကြီးသူဖန်တီးလို့ရနိုင်တယ်ဆိုတော့ပြောလို့ရတယ်အဲ့တော့ဒါကသူ့အကြောင်းပေါ့နော်ဂျွန်းရဲ့အကြောင်းအဲ့တော့ဂျွန်းအဖေလည်းရှိသေးတယ်အဲ့တော့ဂျွန်းအဖေကဒါရေတက်ကပတိန်တယောက်ပေါ့နော်ရေတက်ကပတိန်တယောက်တနေ့မှာတော့သူအဖေကဒါဒီတိုက်စစ်အဖေပေါ့နော်စစ်စင်ရေးအပြီးမှာသူကန်းသူရဲ့ဒီဘက်ချောင်ပြန်လာတယ်ပေါ့နော်သူပြန်လာတော့ motor boat 3စီးနဲ့သူ့အဖေကပြန်လာဒါပေမဲ့ဒီဘက်လည်းရောက်ရောအချိန်နဲ့သူတို့ဒါမောင်းတင်လာတာပေါ့နော်မော်တော်ဘုတ်၃စီးလုံးကကမ်းခြေကိုဒါတောင်တင်သွားတယ်ပေါ့အဲ့တော့တောင်နေတော့ဂျွန်းအဖေရဲ့စိတ်ထဲမှာအဲ့ဒီမှာသူဘာဖြစ်သွားလဲဆိုတော့ဟာသွားပြီပေါ့ငါတော့ငါတော့တက်ထရနေရောထုတ်ခံရတော့မှာပဲငါတော့ဒုက္ခအကြီးကြီးရောက်ပြီဆိုတော့သူ့အဖေကတွေးလိုက်တယ်ပေါ့နော်အဲ့တော့အဲ့လိုဖြစ်သွားတဲ့တကြောင်မို့ကမ်းခြေကိုတောင်တင်သွားတဲ့အကြောင်းတွေ့ကြောင်မို့ပေါ့နော်သူနောက်တက်စစ်စေးရတယ်မှာသူ့အဖေမပါပါဝင်ကင်းမရတော့ဗျာအဲ့လိုပါဝင်ကင်းမရတာလည်းခက်ကောင်းကောင်းပဲဘာလို့လဲဆိုရင်တကယ်လို့ပေါ့နော်ဂျွန်းအဖေသားဒါအစဉ်ပြေပြေနဲ့ဒီဘက်ကိုပြန်လာနိုင်ခဲ့မယ်ဆိုရင်တေချာဘက်သူနောက်ထပ်စစ်စင်ရင်မှာပါတော့မှာအဲ့တော့စိတ်ဝင်စားဖို့ကောင်းတာကဒါနောက်ထပ်စစ်စင်ရင်တခုမှဒါသူတို့ဘတ်ချံကပေါ့နော်လေရင်ပြန်6စီလုံးကဒါဖြတ်ချတဲ့အထက်မှာသူပါသွားတာပေါ့နော်ဖြတ်စီလုံးဖြတ်စီခံလိုက်ရတယ်ဗျာအဲ့တော့အကောလုံးဒီထက်မှာတယောက်မချအကောလုံးတိတ်ကုန်နေပေါ့နော်အဲ့တကယ်လို့ဒါဂျွန်းအဖေသားအဲ့လိုမျိုးအစဉ်ပြေပြေဖြစ်ခဲ့မယ်ဆိုရင်တေချာဘက်သူဒီနောက်ထပ်စစ်စင်ရင်မှာပါပြီးတော့ဒါလေးပြန်၆စီလုံးဖြက်စီခံရတယ်မှာသူ့ဖေလည်းပါသွားကောင်းပါသွားနိုင်တယ်ဗျအဲ့တော့တေချာကတော့သူ့ဖေလည်းအသက်ရှင်မှာမဟုတ်ဘူးအဲ့ဒီမှာဘောနော်ဒါကဒါပြောချင်တာကဒုက္ခဆိုတဲ့အရာကဒါဆုလက်တစ်ခုပေါ့နော်ပြောချင်တာကရုပ်ဖြတ်ထားတဲ့အခွင့်အလမ်းတစ်ခုဗျအဲ့တော့ဒါကဒီစာအုပ်ထဲကနေပြီးတော့ကျွန်တော်နားလည်လိုက်တဲ့အချက်ပေါ့နော်နောက်တစ်ခုကဒါကျွန်တော်မှတ်ထားဖို့တဲ့စာချောင်းလေးတစ်ခုရှိတယ်အဲ့ဒါကအရာရာတိုင်းဟာပေါ့နော်ကောင်းမှုကြီးဖြစ်လာတာဆိုတာခံယူချက်ပေါ့နော်ဆိုတော့ဘာပဲဖြစ်လာဖြစ်လာဒါဒီကောင်းမှုဖြစ်လာတာဆိုတော့ကျွန်တော်မှတ်ယူလို့ရတာပေါ့နော်အဲ့တော့ဒါကကျွန်တော်ရဲ့ဒါတည်လိုက်ရတဲ့အတွေးအမြင်နဲ့ဒီစာအုပ်ထဲကနေပြီးတော့ကျွန်တော်နားလည်လိုက်တဲ့အကြောင်းအရာကိုကျွန်တော်ပေါင်းဆက်ပြီးတော့ပြပြပေးတာဖြစ်ပါရဲ့ဆိုတော့ဒီနေ့ဒီခန်းကတော့ဒီလောက်ပါပဲအဲ့တော့ကျွန်တော်တက်ပေါင်းတက်မြချင်33စာအုပ်ကိုဒါအစဆုံးနားဆင်လို့လူတွေအတွက်ကျွန်တော် Mr. Shine Facebook page နဲ့ YouTube channel မှာ
ဒါပုံမှန်တက်ဆက်ပြနေတာပဲဖြစ်ပါလေဗျ။အဲ့တော့ကျွန်တော် subscribe လုပ်ရသေးဘူးဆိုရင် YouTube channel ကို subscribe လုပ်ထားပေးဖိပေးလို့ရပါတယ်။ဆိုတော့ Facebook မှာလည်း follow လုပ်ထားပေးလို့ရပါတယ်ဗျ။ Store ကျွန်တော်နောက်စိတ်ဝင်စားဖို့ကဏ္ဍကောင်းတဲ့အခန်းတင်တော့ပြန်ပြီးတော့တွေ့ကြရအောင်ဗျ။